ျွန်တော်တိုင်းပြည်နိုင်ငံကြီးတစ်ခုလုံးကိုလုံးဝရပ်တန့်သွားအောင်လုံးဝကြည်ဘာမှဆက်မသွားအောင် zero line ချတယ် format ချလိုက်ပြီးတော့ခြေနေမှာအလုံးဝခက်ခဲတော့ပြန်ဆန်းရမှာဒီချိန်မှာအတူတူအသက်ရှင်ရဲ့တိုက်ပွဲဝင်ရင်ဆက်လက်ရင်ဆိုင်တာပြည်မတင်မှာကျွန်တော်တို့အတူတူထုဆေးရတော့မယ်နိုင်ငံတော်အတွက်ကွန်ဟာအတွက်စိတ်သက်သက်ယုံကြည်ချက်အတွက်ကျွန်တော်တို့ပွားကြမှာဖြစ်လို့ကူးကြောင်းလာတဲ့လူတွေကိုကျူဆိုပါတယ်အဲဒါကြောင့်ကျွန်တော်အခုဒီအချိန်ရုံးလေးပေါ့နော်ပြောချင်တာတော့လက်ရှိမင်းအွန်လိုင်းရဲ့အနေထားဟာကျင်းတည်တယ်ဒီတလတော်တွင်သို့မဟုတ်ဒီနှစ်မကုန်ချင်းမင်းအွန်လိုင်းလုံးဝဖေရှားခံရမှာဖြစ်တယ်လုံးချံခံရမလားသူတက်ဖွဲ့ချင်းချင်းကပဲသူ့ကိုယ်ရံတို့တက်ဖွဲ့ပဲသူ့ပြန်ဖမ်းမလားသို့မဟုတ်စာဖတ်နေသူကြီးအင်အားစုကပဲစနစ်တကျအကွက်ဆင်ပြီးဒါဖြစ်နိုင်ချေအများကြီးရှိလို့နော်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel အစဉ်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်ပါကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။အခုမင်းအွန်လိုင်းရဲ့တပြည်တပန်းနေဖြစ်တဲ့မိုးမြင့်ထွန်းနော်ဖန်ခံရတယ်ဆိုတဲ့ဟာမင်းအွန်လိုင်းကိုစတင်ပြီးတော့ထိ ंछ ုပ်ဖို့သူ့လူတွေလူယုံကြီးတွေလူယုံကြီးတွေတစ္ဆာတော်ကံကြီးတွေကိုစတင်ဖယ်ရှားလာတာပါခင်ဗျာ။အခုမြောင်းလိုင်းတက်လာပြီးတဲ့နောက်မှာဖြုတ်ပြတဲ့တိုင်းမှုတွေကြော်ဖြူခုချုပ်ကြော်ဖြူတို့ခုချုပ်အများကြီးရှိတယ်အဲ့ဒါတွေတော်တော်များများကဘသူတွေလဲလို့ကျွန်တော်လိုက်ထောက်ကြည့်လိုက်တော့အာနာရှင်ဟောင်းကြီးဦးတန်းရွှေရဲ့လက်ယုံလူယုံတော်ကြီးတွေဖြစ်တယ်မြောင်းလိုင်းကသူတို့အားလုံးတစ်ဖြည်းဖြည်းဖယ်ထားမျက်ထုံးကစအရှင်လျှော့ချပလိုက်ဒီဂရိတ်လုပ်လိုက်အကုန်လုံးဖယ်ပြီးပြီးတော့သူ့လူတွေပဲဆွဲတင်လာပြီအခုတော့သူ့လူတွေအကုန်လုံးကအမှန်တမ်းမှာရုပ်မှာရုပ်ကံဖောက်ပြက်တော့အကျင့်ဆိုင်တဲ့ပြပြတော့လက်ဆားမှုနေရာမှာစာနမူနာတက်လောက်တော့ဆရာတဲ့တပည့်လက်ဆောင်ထက်တော့အကျင့်ပြပြဖြစ်ကြောင်းမင်းအောင်လိုက်တည်သွားပြီသူလက်မှသူအမတန်ယုံကြည်ပြီးတော့သူ့ကိုညာတိုင်းဖျားလို့ကိုးကွယ်ပြီးတော့ကတော့ပြီးအိပ်ပါလေဆိုတဲ့လူကသူ့ထက်ပိုခိုးနိုင်တာပြီးတော့သူကြောက်ငါတော့ငါခိုးတာတဲ့ငါတပည့်ကပိုဆိုးပါလားဆိုတော့သူကြောက်အခုသူ့အမှုတွေအကုန်လုံးကိုတိတိချာချာရခိုင်ခင်တာမန်ကိုညွန်ကျုပ်တို့ပြင်းဥစ္စာနာညွန်မှုတို့စတာတွေကိုဖန်စီတော့ကသူကစကြောတဲ့စကြောရင်မှသူကနှစ်ဖွဲ့နဲ့ဆက်စာဖရယ်စာသုံးလုံးရယ်ပေါ့နော်ဘောကစာသုံးလုံးဆိုလို့ချင်းဘေပြည်ရဲ့လက်ောက်ကစာဖဆိုလို့ချင်းကဝေဝုချန္နာဘေဘူးယူကြီးရဲ့ညထုံးဘာညာဘူးလူဘူးရဲ့လက်ောက်ကအဲ့နှစ်ဖွဲ့တစ်ပြိုင်နဲ့ဆစ်ပြီးတော့တောင်းနေတော့မတူအောင်နော်ကျွန်တော်တို့ကလည်းအလိုပဲကျွန်တော်2017တုန်းကလည်းစကြောခံရတဲ့အဖွဲ့20ကျော်နဲ့ကျွန်တော်စကြောခံခဲ့ရတာ9ရက်9ညတိတိမအေးရအောင်မထိုင်ရအောင်မစားအောင်မဒီယုံတမယ်ထားပြီးစကြောတာအခုလည်းအဲ့လိုပဲเนาะအခုလည်းတို့ဒူးလေတာတို့အဲ့လိုမျိုးဟိုအဲ့တာမန်ဒီညွန်ကျွညွန်မှုလောက်ညွန်ကျိုးလောက်ဟိုဘူတန်းမှုလောက်ဘာလောက်စစ်လို့မိပြီဆိုရင်တို့ကနှစ်ဖွဲ့စစ်တယ်စာပါလည်းစစ်တယ်စာသုံးလုံးတို့ကတော့စစ်စစ်တော့အဲ့ရပို့အကုန်လုံးကတို့ကတင်ပြီးတော့ခေါင်းကြီးဖတ်ပြီးတော့ဘယ်ဘွဲမမှန်ငင်ငင်စစ်နိုင်တယ်တို့ကဖြေထုတ်အခုမိုးမြင့်ထွန်းကြတာကျွန်တော်ကြားတာအဲ့လိုစာသုံးလုံးလို့မစစ်ခိုင်းရတော့တစ်ဖွဲ့တည်းပဲစစ်တော့အဲ့တော့နှစ်ဖွဲ့စစ်ခိုင်းနှစ်ခုလုံးပေါ်လာလို့အမှန်ဒီအကုန်ထွက်လာလို့ရှိရင်ငုံပြင်းထုံးကသူညာတိုင်းကတော့အေးရတဲ့လူရဲ့မိမနဲ့သူ့ရဲ့သားတွေအတွက်ကိုသူကလှုပ်လို့ရတယ်တိန်းတောင်ခိုးလို့ရရင်တိန်း8000လောက်ကသူ့အဖအပေးမယ်သူတိန်း1000လောက်သူခိုးမယ်သူ့ဘာမတူလဲမင်းအောင်နိုင်ရဲ့မိမတို့အုပ်စုပေါ့အဲ့တော့အသေးချာစစ်ရင်ဘာဖြစ်လဲသူ့တပည့်ကသူ့အတွက်ခိုးပေးနေအဲ့တော့ဆက်တူလာသူ့ဘာပါလာတော့မယ်ဆိုတော့အခုကသူ့အမေဖို့ရဲ့သူ့ချစ်ခင်ဖြစ်သွားဒါဆိုတခိုးကြီးကမွေးတာတခိုးလေးပဲတော့မဟုတ်ဘူးဆိုတော့အခုဒါသူ့ရဲ့ခြေတံလက်တံတွေဖြုတ်ခံရပြီမင်းအွန်လိုင်းအခုအခြေမဲ့လက်မဲ့ဖြစ်လာပြီပြီးခဲ့တဲ့နှစ်ရက်ကသူနတ်ဆကဆိုတဲ့နည်းနည်းလေးမှစောက်သုံးမကြတဲ့အကောင်ကြီးစုထားတဲ့ဇပွဲဝိုင်းမှာသူပြောတဲ့သကရုံးတွေကျွန်တော်ပြည်ပြည်ချက်ချက်၄-၅ခေါက်နားထောင်ကြည့်မင်းအွန်လိုင်းအင်မတန်တွေးပြက်တယ်သူ့လိုသကရုံးကြီးစောက်ကြီးစောက်ကျင်နဲ့ဘာမှမလိုရတာမရှိဘူးလို့ပြောခဲ့ပြီးတဲ့အကောင်အခုပြည်သူစကားပြည်သူသဘောထားအမှန်ကိုသိကျင်ပါပြီဆိုတဲ့ခွေးပစက်ကထွက်တဲ့နာစကားစပြောလာပြီဆိုပြရသူဟာတော်တော်အချိန်မဲ့နေပြီအချိန်နေမလာတော့ဘူးဆိုတော့ကျွန်တော်သိရှိရတယ်။အဲသူပြောတယ်လာမယ့်အော်တိုဘာ15ဟန်ကုဖို့မန်တုဖို့ရင်းလောက်တင်မှဒူးလောက်ကြဆိုတဲ့သဘောမဟာဗျူဟာနဲ့ NC မထိုးထားတဲ့ NC ထိုးထားစေဖြစ်တဲ့ချမ်းနေရဘင်းသားတွေဘင်းသမ ्या တွေနော်စတဲ့လူတွေပေါ့နော်တိုင်းသားအဖွဲ့စည်းတဲ့ဘင်းသမ ्या တွေနဲ့လပါဒီဒီသားမှာဘလို့မှကောင်းကျိုးမပြုတဲ့လက်နက်ကင်အဖွဲ့တွေကိုသူခေါ်ပြီးတော့
သူ့ဘက်မှာအင်အားရှိသေးတဲ့ရောင်နိုင်ငံတကာကိုမျက်လက်ပြဖို့သူယူသားပါတယ်ဘာလို့လဲဆိုတော့သူကဘယ်သူမှအခုခံနိုင်တာမရှိတော့သူ့ရဲ့နည်းနည်းလေးမှစော်သွုံးမကြတဲ့အကောင်တွေကိုသူပြောတဲ့ကောင်းစီဝင်ဆိုတဲ့လူတွေကိုခင်ဗျားတို့ရသလောက်မိမိတွေစင်ပြီးတည်င်းချက်လက်တွေကိုစူးစီးပေးပါဆိုရသလောက်ဆိုတဲ့အသုံးနှုန်းကိုကျွန်တော်တိတိချာချာနားထောင်ကြည့်ပြီးသူ့ရဲ့မျက်တိမျက်စိမျက်ဝန်းဟန်ပံကိုကြည့်ချင်ရဖြစ်သူဟာသူ့နာဆာကဆိုတဲ့နည်းနည်းလေးမှစော်သွုံးမကြတဲ့အကောင်တွေလည်းသူမယုံတော့ဘူးသူကိုယ်သူလည်းမယုံတော့ဘူးဆိုတဲ့မျိုးဝန်ကိုကျွန်တော်တွေ့ရှိရအဲ့တော့ဒီအခြေအနေတွေဟာအာနာရှင်လက်သက်ဖြစ်တဲ့မြောင်းလိုင်းအုပ်စုကိုအာနာရှင်လဟောင်းဖြစ်တဲ့တန်းရွှေကြီးအုပ်စုနဲ့အာနာရှင်ဟောင်းကြီးရောအာနာရှင်တစ်ကိုကိုမကြိုက်တော့တဲ့ EECC နူးနူးထူးထူးနဲ့ပွင့်လင်းခင်မိလာတဲ့ globalization ခင်မှာကောင်းကောင်းမွန်မွန်အလုပ်လုပ်ပြီးတော့ဂုဏ်သိက္ခာရှိရှိပြည်သူဝန်ဝန်ထမ်းကျင်တဲ့စစ်သားစစ်မှုထမ်းအရာရှိကြီးအချို့ကြားထဲမှာပြင်းထန်တဲ့ပုတ်တိုက်မှုကြီးဖြစ်ပေါ်နေပြီဆိုတဲ့အနေအထားဖြစ်ပါတယ်။အဲ့တော့ဘယ်အင်အားစုကအနိုင်ရသွားမလဲ။ဘယ်အင်အားစုကကင်ထားတဲ့လက်နက်တွေဟာပြည်သူအတွက်ဖြစ်လာမလဲ။မကြခင်ရပ်ပိုင်းရသက်တပိုင်းပေါ်ပေါက်လာလိမ့်မယ်။လာပိုင်းလို့မပြောဘူးနော်။မကြခင်ရသက်တပိုင်းမှာပေါ်ပေါက်လာနိုင်ကြီးရှိတယ်လို့ကျွန်တော်ပြည်သူလူထုကိုတီးပြီးတင်ပြခြင်း။အဲ့တော့ဇွဲနဲ့တောက်ခံတာတော်လိုင်းကြီးကိုဆက်ပြီးတော့ကျွန်တော်တို့အင်ကုန်အားကုန်ညွှန်ကြပါတော့တော်လိုင်းအိုးဆောင်ဖွဲ့စည်းတွေကိုတော့ကျွန်တော်ခွင့်ချင်ပါဒီထဲမှာဒီ live မှာဘာမှထည့်မပြောချင်ပါဘူးအဲ့တော့ကျွန်တော်တို့တဲ့မနှက်ဖြန်တွေဟာကောင်းချင်းလားလာတွေနဲ့ပြေဝနေပြီဖြစ်တယ်တော့နိုင်ငံတကာရောက်ပြည်သူတွေနိုင်ငံတကာထောက်ပို့နေတဲ့မိတ်ဆွေတွေအခုချိန်မှာချုပ်ထွေးနေတဲ့မြင်ကွင်းတွေကိုကောင်းစွာလေ့လာသိရှိပြီးတော့ဘယ်ဖွဲ့စည်းဘယ်စုဝေးဘယ်စုဖွဲ့မှုဘယ် vision mission ကင်ဆွဲထားတဲ့ဆောင်ရွက်ချက်တွေဟာအနာဂတ်အတွက်တကယ်အကျိုးရှိမလဲဒီတိချာချာပိုင်းဖြတ်ဝေဖန်ပြီးတော့ပြင်ဆင်ကြပါစူးစမ်းကြပါထောက်ပို့ကြပါစီလုံးကြပါညှိညွတ်ကြပါမိမိကိုယ်ကိုယ်လည်းမိမိယုံကြည်ပြီးတော့မိမိနဲ့လက်တွဲလုပ်ရမယ်ဆိုတဲ့ယုံကြည်အားသောလူကိုလည်းယုံကြည်ရဲတဲ့စိတ်တွေမွေးပြီးပြည့်ပြည့်စုံစုံလက်တွဲလုပ်ဖို့ဆုံးဖြတ်နိုင်ကြပါသည်လို့ကျွန်တော်ပြောချင်ပါတယ်။အဲကူးပြောင်းလာတဲ့ဖက်စစ်တပ်တွေကခရာရှိကြီးလက်တွေကိုလည်းမကြခင်အညော်များမြင်တွေ့လာရပါရှိတယ်။ကျွန်တော်တို့ဒီချိန်ဆက်ကြိုးပမ်းနေပါတယ်။ဒီကြတဲ့ဖက်စစ်တပ်ကြီးမကြခင်ချိနဲ့ပြိုကွဲရန်လဲသွားမှာဒီကြပါတယ်။တရှိတိပင်ကြီးကသူ့ကိုလာခုတ်တဲ့ချင်းခုတ်သမားပေါ်မှာသူ့ကိုယ်တိုင်ရွေးချယ်နိုင်စွမ်းရှိတယ်လို့သဘောထားပါတော့။အဲ့တော့အသက်ရှိတိပင်းကြီးကသူ့ကိုလာပြီးဖြင်းခုတ်တဲ့လူတွေထဲမှာခုတ်ပြီးတော့မီးရှို့ပြမဲ့လူထက်ခုတ်ပြီးတော့ဗပူလေးထုမဲ့လူကိုသူအတာကြီးခုတ်ခံလိမ့်မယ်လို့ကျွန်တော်တို့ထင်တာအဲ့တော့ကျွန်တော်ဖက်စစ်တပ်ထဲကကျွန်တော်တငယ်ချင်းတွေကျွန်တော်ညီတွေကျွန်တော်နဲ့လက်တွဲခဲ့ပြီးရဲဘော်ရဲဘက်တွေနောက်ဆုံးစကားလေးပြောချင်ပါတယ်ကျွန်တော်ဟာတစ်ခုတ်သမားတွေကတယောက်ပါဒါပေမဲ့ချင်းခုတ်ပြီးမိဆိုင်ပြမဲ့လူမဟုတ်ပါဘူး။ဘဘူးထုပြမဲ့လူဖြစ်ပါလေ။အားလုံးကိုကျေးဇူးတင်ပါ